ဒီနေ့ကျွန်တော်တို့ channel ကနေပြပြပေးသွားမယ်အကြောင်းအရာလေးကတော့ဘဝမှာအောင်မြင်တိုးတက်ခြင်းနဲ့ဆိုရင်ပြင်ဆင်ရမယ်နီလန်၄ချက်ပဲဖြစ်ပါတယ်ဒီနီလန်လေး၄ချက်ကိုပြင်ဆင်လိုက်မယ်ဆိုရင်မိမိလိုချင်တဲ့ပန်းနိုင်တွေကိုအလွယ်မတင်ရောက်ရှိမယ်လို့ယုံကြည်ပါတယ်နံပါတ်၁အပေါင်းအသင်းတငယ်ချင်းများနဲ့အလွန်ပျော်ပါနေတတ်ခြင်းမိမိအလုပ်ကိုမလုပ်ဘဲတငယ်ချင်းများနဲ့ပျော်ပါနေရ
ကိုမှန်ရင်လည်းလုတ်ပြတ်တတ်ပါတယ်ကျမကြီးအရာတော့အိမ်အများကြီးအဝါလွန်ယောဂလည်းဖြစ်တတ်ပါတယ်အချိန်နဲ့အိတ်တာကအလုတ်အတွက်ရောကျမကြီးအတွက်ရောမိမိအုံနောက်ကိုပုံမူလန်းဆန်းစေပါတယ်အိမ်များသူများကတော့အုံနောက်လည်းထိုင်မိုင်းနေတတ်ပါတယ်နံပါတ်3အကျိုးမရှိရောက်တဲ့ယာယာကိုပြောနေခြင်းမှာပျော်ရွှင်နေတဲ့ချင်းယနေ့ခေတ်ပေါ်လည်းစီအရာလူတွေကအကုန်သိတဲ့ဟူသောအမြင်နဲ့ ဟိုဆက်ဒီဆက်ဆက်လေးလာထားပြီးအရေးမရဖမ်းမရပြောနေတတ်ကြပါတယ်သူများကနိုင်ငံရေးဆိုရင်လည်းကိုကနိုင်ငံရေးဖြစ်သွားတယ်သူများကဘာသာရေးဆိုရင်လည်းကိုလည်းဘာသာရေးဖြစ်သွားတတ်ပါတယ်ဒါပေမဲ့တကယ်သိသလားဆိုတော့လဲကြာကြာနာနာမသိပါဘူးယနေ့ခေတ်မှာဒီလိုလိုတွေအများများနေပါတယ်နံပါတ်4မိမိကိစ္စတာဝန်မှာအပါအခြားအပြင်ကိစ္စများနေတတ်ခြင်းမိမိကတကယ်လိုအပ်မဲ့အလုပ်ကိုမလုပ်ဘဲ လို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 နဲ့အချိန်ကုန်သွားတတ်ကြပါတယ်ဥမာယနေ့ခေတ်မှာအင်တာနက်ပေါ်မှာအချိန်ကုန်သွားတတ်ပါတယ်ဒါပေမဲ့ Facebook တို့မှာကုန်သွားတဲ့အချိန်ကိုပြန်ပေါင်းလိုက်တဲ့အခါမှာတကယ်မိမိအလုံးနဲ့ဘွားရဲ့တိုးတက်ရာတွေအတွက်လုတ်ကင်ဖို့အတွက်အလွန်ကိုအားနေသွားပါတယ်ဒီချက်တွေအစ်မရှိနေတယ်ဆိုရင်အောင်မြင်မှုတွေနဲ့အလံဝေးနေမှာတည်ကြပါတယ်ဒါကြောင့်မို့မိမိဘွားကိုတိုးတက်အောင်မြင်စေချင်တယ်ဆိုရင်ဒီချက်၄ချက်ကိုအမြန်ဆုံးဖျောက်ဖျက်ပြစ်ဖို့အကြံပြုလိုက်ပါရစေခင်ဗျာ ကျွန်တော်တို့ရဲ့ channel လေးကိုနှစ်သက်တယ်ဆိုရင် subscribe လေးလုပ်ပြီးသွားကြဖို့မမေ့ကြပါနဲ့ခင်ဗျာ